အင်္ဂလိပ်ဆေးတွေနဲ့တွဲစားလို့မရဘူးဆိုတဲ့စားစရာဘယ်နှခုလောက်ကြားဘူးတလဲโอเคမင်္ဂလာပါဒီနေ့တော့ကျွန်တော်ပြောပြပေးမှာကအင်္ဂလိပ်ဆေးတွေနဲ့မတည့်တဲ့စားစရာ၅မျိုးအကြောင်းပေါ့နော်ကျွန်တော်တို့ဒီတချို့ဆေးတွေကကြတော့ဒီစားစရာတွေနဲ့ရောပြီးတော့စားလိုက်မိတဲ့အခါမှာဒီဘေးထွက်ဆိုးကျိုးတွေများလာတာမျိုးရှိတယ်တချို့ဆေးတွေကြတော့ဆေးရဲ့အာနိသင်တွေပြည့်သွားတာမျိုးနည်းသွားတာမျိုးရှိတယ်ပေါ့နော်ဒီတော့တွဲပြီးတော့မစားသင့်တဲ့ဆေးနဲ့စားစရာအကြောင်းဒီနေ့တော့၅မျိုးအကြောင်းကိုရှင်းပြပေးပါမယ်ပထမအဆုံးတစ်ခုကတော့လက်ဖက်နဲ့တန်တက်အားဆေးပါကျွန်တော်တို့တန်တက်အားဆေးသူရနဲ့လို့တန်တက်အားဆေးတောက်တာကောင်းတယ်ဒါပေမဲ့အဲ့ဒီတန်တက်အားဆေးတောက်တဲ့အခါမှာလက်ဖက်နဲ့တွဲပြီးတော့မစားဖို့လိုတယ်ဘာကြောင့်လဲဆိုတော့လက်ဖက်ထဲမှာတဲ့တန်နင်လို့ခေါ်တဲ့တက်ရှိရပေါ့နော်လက်ဖက်ပဲဖြစ်ဖြစ်လက်ဖက်ရည်ပဲဖြစ်ဖြစ်ပေါ့နော်လက်ဖက်ပါတဲ့စားကြတွေစားလို့ရှိရင်အဲ့ဒီတန်နင်တက်ကတဲ့ခန္ဓာကိုယ်ထဲကိုရောက်လာတဲ့တန်တက်တွေကိုသူကဆွဲထားလိုက်တယ်အဲ့တော့ဥတွေကဒီတန်တက်တွေကိုစုပ်ယူလို့မရတော့တဲ့အတွက်ကြောင့်တန်တက်အားဆေးတွေကအလကားပဲဖြစ်သွားတယ်ပေါ့နော်တောက်တယ်သူရပြေမလာဘူးအဲ့တော့ဒါကတစ်ချက်ပါနောက်တစ်ခုကကြတော့နှုတ်နဲ့ပိုးသက်ဆေးနဲ့နှုတ်တွေကနှုတ်ထဲမှာပါတဲ့ကယ်လ်ဆီယမ်တွေကဒီပိုးသက်ဆေးတွေကိုပေါင်းပြီးတော့မှခန္ဓာကိုယ်ကနေပြီးတော့စုပ်ယူလို့မရအောင်တားပလိုက်တယ်အဲ့ဒီခါမှာပိုးသက်ဆေးတွေအာနိသင်တွေမထိရောက်တာမျိုးပေါ့နော်ဥပမာအားဖြင့်တက်ထရာဆိုင်ကလင်းလိုမျိုးပိုးသက်ဆေးတွေတောက်ရတဲ့ခါမှာနှုတ်နဲ့တွဲတောက်လိုက်လို့ရှိရင်ဆေးရဲ့အာနိသင်တော်တော်များများကဒီအလကားဖြစ်သွားတယ်ပေါ့နော်ဆေးအာနိသင်တော်တော်များများမရတော့ဘူးဖြစ်သွားတတ်တယ်နောက်ထပ်အတွဲတစ်ခုကတော့ grapefruit လို့ခေါ်တဲ့ကျွဲကောသီးတွေနဲ့သွေးကြဆေးသွေးတွင်းအဆီကြဆေးတွေနဲ့တွဲမတောက်ရပါဘူးဘာလို့လဲဆိုတော့ဒီ grapefruit ကသဲကနေထုတ်လိုက်တဲ့ enzyme တွေကိုတားတယ်အဲ့ဒီ enzyme တွေကိုတားလိုက်တဲ့အခါမှာဒီသွေးပေါင်ကျဆေးဆေးရဲ့အာနိသင်တွေကပို့ပြီးတော့ပြင်းလာတယ်ဘေးထွက်ဆိုးကျိုးတွေပိုခံရတတ်တယ်ပေါ့နော်ဒီတော့ဒီသွေးကျဆေးတောင်းနေတယ်အဓိကသွေးကျဆေးတွေမှာ calcium channel blocker လို့ခေါ်တဲ့ဥမာ amlodipine အုပ်စုပေါ့နော်ဒီအုပ်စုတွေတောင်းနေတယ်နောက်တစ်ခုကကျတော့ဒီသွေးရဲ့အဆီကျဆေးလို့ခေါ်တဲ့ atorvastatin တို့ rosuvastatin တို့ဒါတွေတောင်းနေတယ်ဆိုလို့ရှိရင်ကျွဲကောသီးနဲ့တွဲပြီးတော့မစားရပါဘူးနောက်တစ်ခုကကြတော့ alcohol အရက်နဲ့ paracetamol paracetamol ကအသည်းကိုထိခိုက်တဲ့ဘေးထွက်ဆိုးကျိုးရှိတယ်အရက်ကလည်းအသည်းကိုထိခိုက်တယ်အဲ့တော့နှစ်ကောင်ပေါင်းပြီးတောက်လို့ရှိရင်အသည်းကိုပြင်းပြင်းထန်ထန်ထိခိုက်စေနိုင်တဲ့အတွက်ကြောင့်တွဲတောက်လို့မရပါဘူးနောက်တစ်ခုကကြတော့ vitamin K ပါတဲ့စားစရာတွေနဲ့ warfarin လို့ခေါ်တဲ့ anticoagulant သွေးကြဲဆေးတွေနဲ့ကျွန်တော်တို့ဒီသွေးကြဲဆေးတောက်နေရတဲ့လူနာတွေမှာဆိုရင်ဗီတာမင် K များပါတဲ့စားစရာတွေကိုသတိထားပြီးစားဖို့လိုတယ်အလုံးဝကြီးမစားဘူးတော့မဟုတ်ဘူးဘာကြောင့်လဲဆိုတော့ဗီတာမင် K ကသွေးခဲစေတယ်ဝါဖရင်ကကြတော့သွေးမခဲအောင်လုပ်တယ်နှစ်ကောင်ပေါင်းလိုက်တဲ့အခါမှာအလိသင်တွေပြဲသွားနိုင်တယ်ဗီတာမင် K ပါတဲ့စားစရာတွေဆိုတာအစိမ်းအောင်သီးရွက်တွေပေါ့နော်အဲ့တော့ဒါမျိုးတွေကိုသတိထားပြီးစားဖို့လိုတယ်အဲ့တော့အခုပြောသွားတဲ့ဒီအတွဲတွေကဒါတွဲပြီးမစားရဘူးဆိုတာကအချိန်ချပြီးတော့စားလို့ရပါတယ်အချိန်ချပြီးတော့ဆိုတာအနည်းဆုံး2နာရီ3နာရီလောက်ချပြီးတော့စားရင်တော့ပြဿနာမရှိဘူးအဲ့လိုမဟုတ်ဘဲနဲ့တခါတည်းအတူတူတွဲပြီးစားလိုက်တယ်ဆိုရင်တော့ဆေးတွေကအာနိသင်တွေမထိရောက်တာဖြစ်နိုင်တယ်ဗီတာဆိုးကျိုးတွေများတာဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒါမျိုးလေးတွေသိထားဖို့လိုပါတယ်နော်အဲ့တော့ကိုကြားဘူးတဲ့ဆေးနဲ့စားစရာတွဲလို့မရတဲ့ဟာဘာတွေရှိသေးလဲကွန်မန့်မှာမှန်းခဲ့ပါအောင်